2022ခုနှစ်ဖေဖော်ဝါရီလ1ရက်အာနာသိမ့်ပြီးချိန်ကစလို့တူမီတနတ်နဲ့စတင်ခဲ့တဲ့အာနာရှင်ခုခံစစ်ဟာအခုချိန်မှာထိုးစစ်အသွင်ပြောင်းခဲ့ပြီဖြစ်တယ်လို့စနေတကြဖွဲ့စည်းထားတဲ့တပ်ရင်းတပ်ဖွဲ့တွေဟာခင်မီလက်နက်တွေတုံးပြီးနေပြည်တော်ကိုချင်းချောက်နိုင်တဲ့အဆင့်ရောက်နေပြီလို့ NUG ယာယီသမ္မတဒူဝါလက်ရှိလကပြောကြားလိုက်ပါတယ်။စက်တင်ဘာ9ရက်နေ့မှာကြာရောက်တဲ့ပြည်သူ့ခုခံတော်လှန်စစ်ကြေညာခဲ့တဲ့နှစ်နှစ်ပြည့်မှာယာယီသမ္မတဒူဝါလက်ရှိလကနိုင်ငံတော်အခြေပြုမိန့်ခွန်းကိုပြောကြားစဉ်ထည့်သွင်းပြောဆိုခဲ့တာပါ။ယာယီသမ္မတဒူဝါလက်ရှိလကခုခံစစ်နှစ်နှစ်အတွင်းရန်သူစစ်အုပ်စုအတွက်အလုံးကြုံဆုံးလို့ယုံကြည်နေကြတဲ့နေပြည်တော်မှာပဲမလုံခြုံမှုခံစားရအောင်တော်လှန်ရေးရဲဘော်တွေကစွမ်းဆောင်နိုင်နေပြီလို့ဆိုပါတယ်။ပြည်သူ့ခုခံတော်လှန်စစ်နှစ်နှစ်တာကာလအတွင်းအကြမ်းဖက်စစ်တပ်နဲ့တိုက်ပွဲပေါင်း 9,900 ခန့်ဖြစ်ပွားခဲ့ပြီးစစ်သားအင်အား 3,000 ခန့်ကိုချိန်မုံနိုင်ငံကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်။နိုင်ငံတော်မှာလည်းပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်း293ခုဖွဲ့စည်းနိုင်ခဲ့ပြီးတပ်ရင်းအဖြစ်အသိမှတ်ပြုဖို့စစ်စစ်ဆဲတပ်ရင်းပေါင်း68ခုရှိတယ်လို့ NUG ရဲ့နှစ်နှစ်ပြည့်အစီရင်ခံစာမှာဖော်ပြထားပါတယ်။တိုက်ပွဲများအတွင်စစ်ကောင်စီတပ်ရဲ့တေဆုံးမှုမှာနှစ်နှစ်တာကာလအတွင်းစစ်ကောင်စီအင်အားစုစုပေါင်းရဲ့ 12.5% ခန့်ကိုစစ်မြေပြင်မှာပြုံးတီးခဲ့ပြီးဖြစ်တယ်လို့ဖော်ပြထားပါတယ်။ခုခံစစ်ပထမနှစ်အတွင်းရန်သူစခန်း28ခုသာတိုက်ခိုက်သိမ်းပိုက်နိုင်ပေမဲ့ဒုတိယနှစ်မှာရန်သူစခန်းပေါင်း108ခုအထိတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။အရေးကြီးတဲ့စစ်ရေးဖြစ်ပေါ်တိုးတက်မှုမှာရန်သူလက်နက်ကိုလက်နက်ဖြစ်အောင်ပုံမှန်စွမ်းဆောင်လာနိုင်ခြင်းဖြစ်ကြောင်းခုခံတွန်းလှန်ဆရာကောင်းသောဒေသတွေမှာလက်နက်ငယ်များသာမကလက်နက်ကြီးများစစ်တပ်နဲ့များနဲ့ခရမ်းမီးကြောက်မျိုးစုံသိမ်းပိုက်ရယူနိုင်ခဲ့ကြောင်းအသိပေးထားပါတယ်။နိုင်ငံတကာအစိုးရတွေအနေနဲ့မြန်မာပြည်သူလူထုကိုအမှန်တကယ်ကူညီလိုပါကຫນွေဥတော်လှန်ရေးအမြန်ဆုံးအောင်မြင်ဖို့ဝိုင်းဝန်းကူညီကြဖို့ကိုလည်းအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတကတောင်းဆိုထားပါတယ်။ဒါအပြင်နိုင်ငံတကာအစိုးရတွေအနေနဲ့အာဏာသိမ်းစစ်ကောင်စီအတွက်ငွေကြေးစည်းစိမ်မှုအလုံးကိုဖျက်တောက်ပေးဖို့နဲ့လက်နက်ခဲယံလေယင်စီဝယ်ယူမှုတွေကိုပြင်းထန်စွာပိတ်ဆို့ကန့်သတ်ပေးဖို့ကိုလည်း NUG အစိုးရကတိုက်တွန်းခဲ့ပါတယ်။